အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်မဲ့ဖုန်းလေးကတော့ Android smartphone ဈေးကွက်ထဲကိုအသစ်ဝင်ရောက်လာတဲ့ Infinix Smart Tablet လေးကို unbox လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ်ဈေးနှုန်းအနေနဲ့ဆို2,500,000ကျော်နဲ့ရမယ် RAM 2ကိုမှ external memory 2GB ရတာဖြစ်တဲ့အတွက် RAM 4အနေနဲ့သုံးလို့ရမယ် screen size ကတော့ထုံးစံတိုင်း S-Tone 6.H2 inch နဲ့သုံးလို့ရမယ်နောက်ပါဝင်တဲ့SoC ကတော့ဒီဈေးတန်းဝန်းကျင်မှာပါနေကြHelio G25 ကိုသုံးထားတယ် battery 5000 mAh ပါဝင်ပြီးဒီ dual flash ပေါ့နော်ရှီရောနောက်ကို flash ကြီးပါတယ်အဲ့ဒါကျွန်တော်ပြပေးမယ်ပေါ့နော်အတူတူ unbox လုပ်ပြီးကြည့်လိုက်ရအောင်ပါကျွန်တော်ဒီမှာပေါ့နော်ဒီကောင်ကတော့အပြရောင်ဒါ Smart Tablet ဆိုပြီးဒီမှာရေးထားတယ် screen size 6.H2 ဆိုတော့ဒီ Android smartphone ဈေးကွက်ထဲမှာတော့ screen size လုံးဝကြီးတဲ့အနေအထားမှာရှိတဲ့ဖုန်းတစ်လုံးဖြစ်တယ်။နောက်ဒီ LCD ကတော့ဗျာ HD+ ပဲရတယ် 720p ပဲပေါ့နော်။အဲ့တော့အဲ့ဒီတစ်ချက်တော့ကြည့်ရမယ်။သူကတော့ဒီမှာရေးထားတာ sunlight display လို့ရေးထားတဲ့အတွက်နေအောင်မှာကောင်းကောင်းမြင်ရလား။ဒီကျွန်တော်တို့ကြော်ညာတွေထဲမှာတော့400 nit ထိရတယ်ဆိုလို့တော့ရေးထားတယ်ဒါပေမဲ့ဖွင့်ကြည့်မှသိမယ်ပေါ့နော်။အဲ့တော့ဒါကကျွန်တော်တို့သူ့ရဲ့ design အသားနာပါ။ဒါပေမဲ့လေတကယ်ဒီနောက်ပိုင်းမှာကျွန်တော်ဒီ Infinixကိုချီးကျူးစရာရှိတာဘာဖြစ်လာတော့ဆိုတော့ဒီကောင်လေး big quality ကိုဒီ Android smartphone တွေမှာပါတေချာ view design လုပ်ပြီးတော့ထွက်လာတယ်ဒီမှာဆိုလဲကြည့်လိုက်ပါတော့သူ background အသားအနာအနေထားကျွန်တော်တို့ဗာနဲ့တူလဲဆိုတော့ဟိုးအရင်ကထွက်ခဲ့တဲ့ဒီ Huawei တို့ Honor တို့လို back ကပါအသားအနာပုံစံလေးတွေဟိုတွေ့ရတယ်ပေါ့နော်ဒါကကျွန်တော်တို့ bling bling ပြောင်းနဲ့နော် color design နေထားကတော့ပုံမှန်မနစ်ကထွက်ခဲ့တဲ့ Android smartphone တွေထပ်ပို့ပြီးတော့နောက်ကအသားအနာတော်တော်မိုက်လာတယ်ပေါ့နောက်သူကဒီ coding ကဒီ silver ion ပေါ့နော်ဒီ anti battery ရကိုတင်တာနဲ့ coding ပါတဲ့အတွက်99% အထိကာဝယ်နိုင်တယ်လို့တော့ကြော်ညာတာတော့တွေ့ရတယ်အဲ့ဒါတော့ထားပါပေါ့နော်ဒါသူ့ရဲ့ site မှာကြော်ညာတာတွေ့ရတယ်နောက်ဒီကျွန်တော် Android smartphone တွေရဲ့ထုံးစံတိုင်းကတော့ not ရှိနေပဲလာမယ်နောက်9000 mAh အနေထားမှာဖုန်းကအရင်ကြီးထူတယ်ဆိုတော့ခံစားချက်မျိုးမရဘူးပုံမှန်အနေထားတိုင်းပဲပေါ့နော်နောက်ဘာတွေပါလုံးကြည့်ရအောင်H gland နောက် cover ကတော့ကျွန်တော် plastic cover လေးတစ်ခုပါတယ် plastic cover တစ်ခုပါတယ်နှစ်ချက်တော့မပါဘူးပေါ့နော်အာသင်ကောင်းပါမယ်ထုံးစံတိုင်းပဲဒီကောင်တွေကအားတော့9000 mAh battery ပါဝင်နေဆိုပေမဲ့အားသွင်းရင်တော့10 watt charging ကောင်းနေပဲကျွန်တော်တို့အားသွင်းရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလဲကျွန်တော်တို့10 watt charging ကောင်းကိုတွေးရမှာပါအဲ့တော့ဒါကျွန်တော်ပါတဲ့ပစ္စည်းပေါ့ကျွန်တော်single ကတော့ 3 cat slot ဖြစ်တဲ့အတွက်ကတော့ single 2 cat memory card ထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်။နောက်ဒါ 64K ဆိုတော့ပုံမှန်သုံးတဲ့သူတယောက်အနေနဲ့တော့ memory card ထည့် size ရတာမလိုဘူးပေါ့နော်။အဲ့တော့ကျွန်တော်တို့ဆက်လက်လေးတစ်ချက်လုံးမယ်။ပြီးရင်တော့အသားအနာလေးကျွန်တော်ပြန်ပြပေးမယ်ပေါ့နော်။လုံးလက်စားနဲ့တစ်ခါတည်းဆက်လက်လေးတော့လုပ်လိုက်ပါအောင်မယ်။ကျွန်တော်တို့ Android 12ကိုအသုံးပြုနိုင်မှာဖြစ်ပါတယ်။နော်။ Okay အဲ့တော့ Android 10ဆိုတော့latest ဖြစ်တယ်ပေါ့နော်။ Okay အဲ့တော့ကျွန်တော်တို့ဒါလေးခဏအသာထားပြီးတော့ဖုန်းရဲ့အသားနာလေးတစ်ချက်ပြန်ကြည့်အောင်သူ့ရဲ့ဒါအသားနာလေးတစ်ချက်ကျွန်တော်ကြည့်လိုက်အောင်ပေါ့နော်ဒီမဲ့ကျွန်တော်တို့ဒါအပြာရောင်ကိုမှဒီကျွန်တော် ceramic အနေထားတိုင်းပြောင်းနဲ့ plastic back cover ကိုလုပ်ထားတာမှန်အောင်ကြည့်လို့ရသေးရဲ့လားကျွန်တော်မှန်ကြည့်မယ်ဆိုတော့မှန်ကြည့်လို့ရတယ်ဒါပေမဲ့ထုံးစံတိုင်းပေါ့နော်ဒီလိုလုံးဝ plain အပြောင်းလုပ်ထားတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့လက်ပွေရတယ်လက်ရည်ထင်မယ်ပေါ့နောက်ကင်မရာကတော့သူက8 megapixel main camera နဲ့ဒါ depth sensor တစ်ခုပါမယ် dual camera setup နဲ့လာတယ်နောက်ပြီးရင်ဒီမဲ့ကျွန်တော်တို့ဒီကောင် selfie ပေါ့နော် selfie camera ကတော့5 megapixel selfie လေးပဲပါမယ်ပေါ့ဒီလို Android smartphone တစ်လုံးအနေနဲ့တော့ကင်မရာကြီးကိုအရန်ကောင်းဖို့တော့ကျွန်တော်မျှော်လင့်လို့မရပါဘူးနောက်ဒါကတော့သူ့ရဲ့ကျွန်တော်ဘေးပေါင်အသားအနာလေးတွေပါဖုန်းကတကယ်9000 mAh ဆိုပေမဲ့ထူတယ်ဆိုတော့ခံစားချက်မျိုးတော့မရဘူးနောက်ဒီမှာကျွန်တော်တို့ဒါ speaker နောက် micro port ပဲပါမယ်နောက် 3.5mm audio jack port ပါမယ်ဒီမှာ mic port ပါမယ်ပေါ့နော်ဒီဘက်ကတော့ကျွန်တော်တို့sin indicator ပေါ်လေးပါပါမယ်အဲ့တော့ကျွန်တော်ဒီမှာ fingerprint ပေါ့ဗျာ fingerprint နဲ့ fingerprint ကတွက်ပါတယ်အရင်ဟိုလေးရဲ့အထက်မှာတော့မပါဘူးတစ်ချက်ရှိတာတော့ဒီကျွန်တော်တို့ 6.8 inch ပေါ်မှာ PPI က256ဆိုတော့ရုပ်ကတော့ကျွန်တော်တေချာစိုက်ကြည့်မယ်ဟိဆိုရင်တော့ pixel တွေကြည့်ရတာဖွာတယ်အလင်းကတော့ကျွန်တော်တို့400 nit ထိရတယ်လို့တော့ပြောတယ်ဒါပေမဲ့တကယ်လို့နေအောင်မှာနည်းနည်းနေအောင်ရမ်းစုတဲ့နေရာမှာဆိုရင်တော့မျက်လုံးကိုနည်းနည်းလေးအားစိုက်ပြီးကြည့်ရမယ်အနေထားမှာတော့ရှိတယ်ဖုန်း call recorder အသုံးပြုမယ်ဟိဆိုရင် call recording တစ်ခါတည်း
သုံးလို့ရတာဒီကောင်လေးရဲ့အားသာချက်အဲ့တော့ကျွန်တော်လုပ်ငန်းသုံးမဲ့သူတွေအတွက်ကတော့ Infinix ကိုင်မယ်ဆိုရင် Core Recording တစ်ခါတည်းပါတယ်အဲ့ဒါကောင်းတယ်နောက် Video Call လည်းထားရိုက်ခေါ်လို့ရမယ်ပေါ့နော်ကင်မရာကတော့ကျွန်တော်တို့အခုနပြောတဲ့8 megapixel ပေါ့နော်8 megapixel အနေထားဘယ်လိုရှိတော့ဒီ Infinix တို့ကျွန်တော်တို့ Techno တို့ကအတူတူပဲပေါ့နော်ပါတဲ့ feature တွေတယောက်ကနေဆွဲလို့ရတယ်ဒါကျွန်တော်နည်းနည်းလေးပဲစမ်းကြည့်ပါမယ်နော်ဘာလို့ဆိုတော့ဒီကောင်တွေကတော့ကင်မရာအသားပေးပြီးပြောစရာလည်းမလိုဘူးပေါ့နော်ဒါ Android smartphone ဆိုတော့ Android smartphone လောက်ပဲလာပါမယ်ပေါ့ဒါကျွန်တော်တို့သူ့ရဲ့8 megapixel เนาะ8 megapixel ကင်မရာလေးနဲ့ရိုက်ထားတာပါပုံမှန်ဒီ still ပုံရိုက်တဲ့အနေထားမှာတော့ဒီ Android smartphone တွေမှာတွေ့ရတဲ့ result quality ပဲရတယ်အရင်ကောင်းတယ်မကောင်းလို့ကျွန်တော်တို့ပြောဖို့တော့မရှိပါဘူးနောက်ပြီးရင်ဒီ video အနေနဲ့ဆိုရင်ကျွန်တော်တို့ Full HD 1080p ရိုက်လို့ရမယ် selfie camera 5 megapixel ကမစိုးဘူးဗျ selfie 5 megapixel ကကျွန်တော်တစ်ချက်ရိုက်ပြမယ်ဒီမဲ့ကျွန်တော် selfie 5 megapixel ပေါ့နော်ဒါသူ selfie 5 megapixel ရုပ်ထွက်လေးရလဲကျွန်တော်တို့ဒါလက်ခံလို့ရတဲ့အနေအထားရှိပါတယ် Android smartphone ထဲမှာတော်တော်အဆင်ပြေတဲ့အနေအထားမှာရှိပါတယ်ဒါကတော့ဒါကျွန်တော် studio ထဲမှာရိုက်တဲ့စမ်းကြည့်ရတဲ့အနေအထားပေါ့ကင်မရာအတွက်တော့ဒီဖုန်းကိုတော့ဟို Android smartphone တွေမှာပါတဲ့အနေအထားမှာပဲခက်တင်ပါတဲ့ဖုန်းတစ်လုံးလို့ပဲပြောလို့ရမယ် spec လေးလည်းဒီမှာကြည့်လို့ရတယ်ပေါ့နော်ဒီ spec 6ဆိုတော့ဒီမှာ Infinix spec 6ပါတာ Helio G25 သုံးထားတယ် front camera 5 megapixel 8 megapixel ချူတဲ့ကင်မရာနောက်ဒါ CC4K နဲ့လာတယ်ပေါ့နော်ဒါနောက် display မှာဆိုရင်ကျွန်တော်တို့ HD Black battery 5000 mAh နဲ့ပေါ့ဒီ Infinix မှာကျွန်တော်ခုနကမပြခဲ့ရတာမိနေရရှိတာသူ့ရဲ့ dual camera မှာပါတဲ့ selfie ပေါ့နော်ဒါ night mode ရိုက်တယ် selfie ရိုက်တဲ့အနေထားမှာကျွန်တော်တို့ဘာလုပ်လို့ရတာတော့ဆိုတော့ဒီမှာဒီကောင်ပေါ့နော်ဒီမဲ့ dual flash ပေါ့နော်ဒီမဲ့ flash နှစ်ခုပါတာပါဒီမဲ့ flash ပါတယ်ဒီကျွန်တော်တို့ညအမှောင်တဲ့နေရာမှာပဲပြရရင်ဒါမီ flash ထုံပြီးရိုက်တာဆိုတော့ညအမှောင်ထဲမှာလည်းသူ့ရဲ့ dual flash နဲ့အလုပ်လုပ်လို့ရတယ်ပေါ့နော်ကျွန်တော်တို့ဒါအခုမြင်တွေ့ရတာတော့ Infinix Massive Black မှာမြင်တွေ့ရမယ့်ရုပ်ထွက်အနေအထားဖြစ်ပါတယ် display အနေနဲ့ဒီကျွန်တော် HD Black resolution ဖြစ်တာဖြစ်တဲ့အတွက်ဒါကက်ကြီးရဲ့အနေအထားမှာပါတယ်ဆိုပေမဲ့သူ့မှာပြတဲ့ color တွေအနေအထားက anti smartphone တစ်လုံးအနေနဲ့ကောင်းနေဆိုတဲ့အနေအထားမှာရှိရဲ့ဒီကျွန်တော် brightness တွေ contrast တွေမဆိုးပါဘူးတော်တော်အဆင်ပြေနေပါတယ်ပေါ့နော်ကျွန်တော်ကြည့်ရတာ speaker ကတော့ကျွန်တော်ထုံးစံတိုင်းပဲဒီမှာ mono speaker ပဲပေါ့နော်ဒီကောင်တစ်လုံးပဲပါမယ်အဲ့တော့ဒါလည်း Android smartphone တွေနဲ့လက်ခံလို့ရတဲ့အနေထားဖြစ်ပါတယ်နောက်အတန်ကတော့ကျယ်တဲ့ထဲမှာပါပါတယ်ကျွန်တော်တို့အခုမြင်တွေ့ခဲ့ရတာတော့ Infinix Massive Black ကိုဒါ unboxing လုပ်ပြီးကြည့်တဲ့အနေထားပါဒီကောင်မှာနည်းနည်းလေးကျွန်တော်တို့အပြည့်ပြောချင်စရာရှိတာ10 watt နဲ့အားသွင်းရတာ9000 mAh ကိုချတာပဲရှိတာပေါ့ကျန်တာကတော့ဟို display ဘိုင်းအနေနဲ့လေဒီ HD Black display သုံးထားလွယ်ပြီး screen size ကြီးမှာ special ကြည့်ရတာအဆင်ပြေတဲ့ color ရုပ်ထွက်အနေထားက Android smartphone အနေနဲ့လုံလောက်တယ်ဆိုတဲ့အနေထားမှာရှိတယ် Massive Plus အနေနဲ့ function သုံးတဲ့ဖုန်းတစ်လုံးလို့ပြောလို့ရတဲ့နေရာမှာဗာလဲဆိုတော့ကျွန်တော်လုပ်ငန်းသုံးတာပဲဖြစ်ဖြစ် social media တွေသုံးတဲ့သူတွေပဲဖြစ်ဖြစ်မရှိမဖြစ်လိုအပ်တဲ့ဒါ Google service ဘာညာအားလုံးဒီတစ်ခါတည်းပါဝင်တယ်လို့ဒီကျွန်တော်တို့လုပ်ငန်းသုံးရုံးသုံးတွေမှာအရေးကြီးတဲ့မဖြစ်မနေသုံးဝင်တဲ့Core Recorder ကလည်းဒီ Massive Plus မှာတစ်ခါတည်းပါဝင်တယ်နောက်ဖုန်းရဲ့လုံခြုံရေးအတွက်လည်းဒါကျွန်တော်တို့မဖြစ်မနေပါဝင်တဲ့ဒါ fingerprint လို့ feature ပါဝင်တာလည်းမိုက်တယ်ပေါ့အဓိကကတော့သူဒီနောက် big quality တိုးတက်လာတယ်ဒါပေမဲ့ဒီ bling bling လား bling bling ဆိုတာတဲ့ပြောင် ceramic ပုံစံမျိုး plastic ကိုလုပ်ပေးထားတဲ့ဒါဖြစ်တဲ့အတွက်ကတော့ကျွန်တော်ဒီမှာလက်ပွေရာတွေကတော့အရင်ထင်တာတွေ့ရမယ်ပေါ့အဲ့ဒါပဲပေါ့အဲ့တော့ကျွန်တော်တို့ဘယ်လို့စေဖုန်းတွေဈေးတက်လို့ဒါ Android smartphone တစ်လုံးရှာနေရင်ဒီ Android smartphone ဈေးကွက်ထဲမှာရွေးချယ်စရာအနေနဲ့ဒီ Infinix Massive Black လေးလည်းဝယ်လို့ရနေပါပြီလို့ပြောရင်းနဲ့ဒီနေ့ unboxing ကိုဒီမှာလည်းအဆုံးသတ်ပါတယ်